အစိုးရအနေနဲ့အခွန်တွေနဲ့ဗန်ဒုံးလုံးရှော့ချပေးနိုင်ရင်တိုင်းပြည်စီးပွားရေးပြန်လည်ဥမော်လာနိုင်မယ်လို့ဗဟိုဗန်ဒုတိယဥက္ကဋ္ဌအောင်တူကသုံးသပ်လိုက်ပါတယ်ကိုစုမောကပြပို့ထားပါခင်ဗျာမြန်မာနိုင်ငံမှာဝင်ငွေရလဲမပေါ်ပြနိုင်တဲ့ငွေတွေပေါ်အခွန်အောက်ခံမှုနှုန်းထားတွေမြန်မာနေတာကြောင့်အခွန်တိမ်းရှောင်မှုတွေဖြစ်ပွားနေသလိုဗန်ဒုံးလုံးတွေကလည်းမြန်မာနေတာကြောင့်စီးပွားရေးလုပ်ငန်းရမှာခက်ခဲတွေဖြစ်နေပြီးနိုင်ငံရဲ့စီးပွားရေးတုံ့ဆိုင်နေတယ်လို့စီးပွားရေးပညာရှင်တချို့ကဆိုပါတယ်ပြည်တွင်းဗန်တွေကကောက်ယူနေတဲ့အတုံးနှုန်းတွေဟာမြန်မာနေပြီးဗန်တို့73ညကိုင်းတော့ရှိနေတာကိုအလျှော်တင်းပုံစံနဲ့သတ်မှတ်ဖို့လိုသလိုအခွန်နှုန်းတွေကိုလည်းရှော့ချပေးနိုင်မှတိုင်းပြည်စီးပွားရေးပြန်လည်ဥမော့လာမယ်လို့ဘိုးဗန်အရာရှိအောင်တို့ကဆိုပါတယ်နိုင်ငံတော်အနေနဲ့ဒါအခွန်တွေရှော့ပေးမယ်လို့အခွန်လေးရှော့ဖို့တဲ့ဒါလွတ်တော်မှာလည်းအဲ့ဒါတိတော်တော်လွတ်တော်မှာလည်းသဘောတူပြီးပါတယ်သဘောတူပြီးတော့အဖြစ်နေပါတော့အဲ့တော့အဲ့ဒါလေးတကယ်လက်တွေ့ဖြစ်လာလို့ရှိရင်အခုနေရှော့လာမယ်။နောက်အကြောအစစ်တစိုက်ပြောရတဲ့ဘာတုံးနေရှော့ပါဆိုတော့အဲ့ဒါတော့မဖြစ်လာဘူး။အဲဘာတုံးတွေလည်းရှော့ပေးမယ်။အဲခုနပြောတဲ့အခုနေလည်းရှော့ပဲဆိုတော့အချိန်နဲ့နေရာလုံးဖြစ်နိုင်တော့ဒါတိုင်းပြည်စီးပွားရေးပြန်ပြီးတော့ဥမောလာကြလာလာရှိတော့ပြည်နယ်ပန်တွေစီကလည်းပေါ်ရီကလုပ်ငန်းရှင်ကြီးတွေခြေယူထားတဲ့ငွေကြေးတွေကိုပြန်ဆက်ဖို့ပေါ်ရီကဗန်တွေကတောင်းဆိုလာပြီးအတွေ့အော်ရင်းမှမဆက်နိုင်တဲ့သူတွေကိုအပေါင်းပစ္စည်းသိမ့်ဖို့နဲ့တရားစွဲဖို့တတိပေးစာတွေထုတ်ပြန်လာတာရှိပါတယ်။ဗန်ချင်းဝင်မဆက်နိုင်တဲ့အထက်မှာမြန်မာနိုင်ငံမှာထင်ရှားတဲ့လုပ်ငန်းရှင်ကြီး50ပါဝင်တာကြောင့်နိုင်ငံရဲ့စီးပွားရေးလုပ်ငန်းအလုံးအကြက်တဲတွေရင်ဆိုင်လာရနိုင်တယ်လို့ဗန်ပြိုလဲမှုတွေလည်းဖြစ်လာနိုင်တယ်လို့စီးပွားရေးလုပ်ငန်းရှင်တွေကသုံးသပ်တာတွေရှိပါတယ်။လက်ရှိဖြစ်ပေါ်နေတဲ့ဗန်ချင်းဝင်ခက်ခဲနဲ့မြန်မာစီးပွားရေးအကြက်တဲကိုဆိုရကဗန်ချင်းဝင်ရှော့ချဖို့နဲ့အခြေပစ္စည်းမှာခွန်နှုန်းတွေရှော့ချရင်ပြောင်းလဲလာနိုင်တယ်လို့မြန်မာနိုင်ငံဆောက်လုပ်ရေးဆိုင်ရာလုပ်ငန်းရှင်များအတင်းကျုပ်ကဆိုပါတယ်။နောက်တစ်ခုကအခုအခွန်ကောက်ဥပဒေကြမ်းလဲကျွန်တော်တို့ဒီမှာအတီးပြုတ်လိုက်လို့ဟလာအခွန်နှုံးနာတွေကထိုက်တဲ့နှုံးနာနဲ့အခြေပစ္စည်းဝယ်တာသက်သာမယ်ဆိုလို့ရှိရင်တော့ဟိုတစ်ဖက်ကဖြစ်နေတဲ့ကြက်ကိုတစ်ဖက်ကဒီအခွန်နှုံးနာကြောင်းလို့နည်းနည်းလေးတော့ပြန်ထိန်းနိုင်မယ်ထင်တယ်နောက်တစ်ချက်ကကြတော့ဟိုကျွန်တော်တို့ဒီအတိုးနှုံးတွေများဟလာနိုင်ငံတော်ကဒီစီးပွားရေးဖွံ့ဖြိုးတိုးတက်အောင်လို့အတိုးနှုံးများချပေးခဲ့နိုင်ရင်စသဖြင့်အဲ့လိုနှစ်ချက်ပေါ်မှာမူတည်ပြီးပြောင်းလဲခဲ့မယ်ဆိုရင်တော့အိမ်ချမ်းများတိတ်ပြီးတော့အရန်မကြနိုင်လက်ရှိဖြစ်ပေါ်နေတဲ့စီးပွားရေးလုပ်ငန်းရှင်တွေနဲ့ဘန်တွေအကြကချင်းခွေကိစ္စပေါ်နိုင်ငံတော်ဘူဘန်ကနေဘန်လုပ်ငန်းရှင်တွေနဲ့တွဲဆုံညီနိုင်ဖို့ထုတ်ပြန်ထားတာရှိပါတယ်တိုင်းပြည်စီးပွားရေးအကြက်တက်ကိုကြော်လွားနိုင်ဖို့စီးပွားရေးလုပ်ငန်းရှင်တွေကချေယူထားတဲ့ဘန်ချင်းခွေတွေကိုဘန်တွေအနေနဲ့အလင်းစလိုတောင်းယူတာမျိုးတွေရှောင်ရှားတင်တယ်လို့မြန်မာနိုင်ငံအင်ချမ်းမြေဝန်ဆောင်မှုအတင်းကဆိုပါတယ်။ဘန်ချေးဝင်နဲ့ပတ်သက်ပြီးတော့လည်းเนาะဆန္ဒဆောစွာနဲ့လုံးဝနဲ့ဒီတလလောက်အချိန်အတွင်းမှာပြန်ဆက်ဖို့အတွက်ကိုဖိအားမပေးစေချင်ဘူး။တိုင်းပြည်စီးပွားရေးချက်တက်ဖြစ်သွားနိုင်တယ်။တစ်ချိန်တည်းမှာပဲခုနကပြောတဲ့အခွန်နှုံးတာရှော့ချမဲ့ကိစ္စကိုလည်းအများဆုံးအကောင့်တက်ဖို့ခြင်းတယ်။ဒါသည်လက်ရှိမြန်မာစီးပွားရေးမှာကဲတင်နိုင်မဲ့အခက်အခဲအကျတဲကိုကြော်လွှားနိုင်မဲ့တစ်ခုသီးသောဆိုလိုကောဒက်ခေါ်တဲ့အသက်ကယ်ဆေးဖြစ်နေတယ်ဒါလေးကိုတော့အန်ကက်နေတယ်အများဆုံးလုတ်တင်တယ်လို့အကြံပြုချင်တယ်ဒါဒီအင်ချမ်းမီကိစ္စတစ်ခုတည်းနဲ့မဟုတ်ဘူးစောက်လို့ရလုပ်ငန်းတစ်ခုတည်းနဲ့မဟုတ်ဘူးတိုင်းပြည်စီးပွားရေးအတွက်ပါအများကြီးအကျုံးဝင်ပါတယ်ပြည်တော်စုလွှတ်တော်မှာတင်ပြထားတဲ့အခွန်ကောက်ဥပဒေကြမ်းမှာတော့စက်သိန်း1000ကိုအခွန်300ခိုင်နှုန်းစက်သိန်း3000အထိအခွန်900ခိုင်နှုန်းစက်သိန်း3000အထိအခွန်100ခိုင်နှုန်းနဲ့စက်သိန်း3000အထက်အခွန်300ခိုင်နှုန်းကောက်ခံဖို့ဖော်ပြထားပါတယ်ကျွန်တော်ကစုမှုအောင်ပါ